يقول شيء مضغر الشمع موضوذي دابا بانينا كذيم يا سوى دادوا دوئي انو دارو ادو مشيم يا سوى دو بونيا كدو قمو ميورو سايبيو جيشايا ليا ميغاو جيتبخي لوكي لوبينا يا لوكرا ادوين هاي သမုပ္ပန်သောကောသမသွေဝင်သောဘောဘောတော်မူလာပါ၏ဣဒိနသစ္စာဝဇိနာဣသောနုသံဘောဓုပြံ၍ဟောမံစွာပြောဆိုရသောပနာမသစ္စာစကားကြောင့် ဒါတောတရားချစ်ခင်စေကောင်းဝင်ကြကုန်သောသင်္ဓုရောစင်တရားနာပရိသတ်ဘောင်တို့သည်သူခိတအန္တရေပြောက်ပြဲစီဝတ္တလျက်စေဆွေလံဝဘန္တသာချမ်းသာခြင်းရှိကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်း နေတုခာစာကိုယ်ဤဆင်းခြင်းစိတ်ဆင်းခြင်းကိုယ်စိတ်နှပါတို့ဤဆင်းခြင်းဥစွာသောဆင်းခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းနေဝေယသာအဒနုဝဒဘိပရနုဝဒဘိ တန္တာပိဒုက္ခတိပိအစရှိကုန်သောမကောင်းသောဘိယပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေသောကာသမညုမမိန်တို့ရှင်၍ โซยมนังจองจะมุสวยโกจวยจินโตมะเลกินเวจะโกติฮอนตุผิดจะบาสิกงตะดีฮอนตุยะกุสวันโตติสสะสะกะเนปุโลอะโตมิตตาตะสิงวาโตจอง အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းကဲချမ်းသာသလိုတတ်သာသလိုထိုင်ပြီးတော့နာပါဘာတရားလဲ အမေအိုရဲ့ဓမ္မအောင်လံနဲ့နော်ယောဇဝဒတတံဇီဝေကုသိတောဟိနဝီရိယဧကဟံဇီဝိတံတေယောဝီရိယမာရပ္ပတောဒန္လံ ယောဇဝဒတတံဇီဝေကုသိတောဟိနဝီရိယဧကဟံဇီဝိတံတေယောဝီရိယမာရပ္ပတောဒန္လံဘေကဝေပရိသန်လေးပါးချက်သာချက်သမီးတို့ယောဇအကျင့်ပုဂ္ဂိုလ်တယောက်တိကာ ကိုယ်တည်တော်ပြင်းရင်ငွေလာသည်ဖြစ်၍ဟိနဝီရိယမိမိမှာရှိနေတဲ့လုံလဝရိယတရားတွေကိုလျှော့ချထားသည်ဖြစ်၍ဝဒသတံနှစ်ပေါင်းတရားကာလကြာအောင်စေစည်းဝေယအကယ်၍များအသက်ရှင်နေခဲ့ညာအောင် ဒါသာမုဂလသာထိုလုံလဝရိယကင်းပြင်းပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်ဤဇီဝေတံဇီဝနာတော်ဒီဘဝဒီသာသနာကြီးမှာလာပြီးတော့အသက်ရှင်ရခြင်းသည်တေယောတကယ်မြတ်တဲ့အသက်ရှင်ခြင်းသည်နာဟောတိဘယ်တော့မှမဟုတ်ပါကြီး
Babiyo yungyane avdao jare adashinyendi hodipya babi. Variya mimiroshi ade lona variya diago. Taulam yam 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 Araba do araba dada ado ado bogo e. Iga hao dani daya dana na dana iga limya. Siwe dao siwa na do divawa di da dana yi adwe ma la bido adha shenyendi. Diyo dage miyade adha shenyendi hodi pshababi e. Babiyo yungyane au dao jare adha shenye sura. Na ho di be do akama mapshe baji. Yidi do bhagava bhuno chauba dakhen vyasin goro mya jidi. Viyada vana variya deya ye gongji zugo. Osa karuna shitwa mita apshen meyjaro muge babi dadhi. Siddhai hori gada ligo miyama lu tere piyan lu pyoja hoja me soyen. Lu teya. Hori bhava hori dadana irema nipao teya gala jyao adha shengwen ya me. Siddhai nipao balao ne. Nipao teya gala jyao adha shengwen ya nire eri bogo ye adha shengyen di. Lona variyari gale kene me pien pien yiji ne adashyane me soyene. Eri lona variyari kembiro pien pien yiji ne adashyane re bogoye. Nibhaudaya gala jyao adashyaya jendi. Dhiva wa dhita dana ire ma labjiro adashyengwen yalai dhapshen. Miyadho adashyengen mahodhi babu. Variya kem bhiro adha shene nityayave niya bhaji. Prada, miyado adha shene pshabha mara. Miyado adha shene mapshita lo bhabe. Dibhava yirema ajayi nidwa lo. Variya kem bhyam bhyam dwe dwe ne adha shene achayma. Kudho longa ni bhada kuma mabhyuge. Agudhuri neda achayngon dware adva jyaune. Eri bhogo ye piyaya langayo bredai amye yao mala ane yao mala. Ane yao ma. Hala. Dibhava ye male nebhaudeya nekwen yare. Miyado adha shenye mayayo ne magave ne yungna ne. Aoutan jare bhava go dwaya me adha shenye soyen. Khe zagane piyoyen bredai luan lao ba mala. Manuwa nabu nidhya bhātva bhīdhya tāmbu shāmane. Hala. Elo nibhaudhya gala jāo bhyemye dvedve variyā kien bhīdhya adhāsyane bhogoye. Adhāsyengvaya jendhi bhātāmbu māmashīre yonene adhāsyanye pshitalove. Dīvāvā dhītādhanā ire mā lūpshikven yāre ajhe. Lūdhādhyāve tādhane lūna variyā dhyāgo. Mien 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 bien bien tan tan. Araba do araba dada amyera atong nire bogo ye. Variya diago tale tadane miele mien miane. Bien bien tan tanane amyera atong nire soye. Elo variya diya mien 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 bien bien tan tan ne atong ne vira. Dibhava dhidhadanama dhanideya dhanana dhanayi dhakhana limya adha shengwen yabhazire. Pradai eri khana li adha shengwen ngā khana li lu sodha lebe miyadho adha shengjen bha. Hiro pradai adha shengwen yara jara majara nishira nitura di padana hoyara. Mohu, Bredai,
အသက်ရှင်ဝေရတာကြာတာမကြာတာနိဒိုရာနိရှိတာတိပဒနာမဟုတ်ပါဘူးလူဘဝလူခန္ဓာရတဲ့အချိန်လူသားတရားရဲ့တဏ္ဍာမှာရှိရမယ်ထက်သန်တဲ့လုံလဝရိယတရားတွေကင်းပြီးတော့အသက်ရှင်မယ်ဆိုရင်နိဒိယအသက်ရှိပါစေအဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းဒီမြတ်သောအသက်ရှင်ခြင်းမဟုတ်သေးပါဘူး လူသားတရားရဲ့လုံလဝရိယတရားတွေကိုထက်ထက်တန်တန်မြင်မြင်မြန်မြန်ပြင်းပြင်းထန်ထန်အမြဲတမ်းအထုံကြိုးစားနေတဲ့ပုဂ္ဂိုလ်ရဲ့တခဏလေးပဲအသက်ရှင်ခွင့်ရပါစေအဲ့ဒီတခဏလေးကပရိသတ်အမြတ်ဆုံးနိဗ္ဗာန်အထိပို့နိုင်တဲ့အတွက်ကြောင့်နဲ့အဲ့ဒီတခဏလေးအသက်ရှင်ရတာကမှမြတ်သောအသက်ရှင်ခြင်းဖြစ်ပါတယ် ဒီလောက်ပြောပြီးပရိသတ်ကြီးကိုကိုကိုဝေပန်လို့ရမသွားဘူးလား။ငါးဒီလုံးလာဝရိယတွေထက်သန်ပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လား။ငါးဒီလုံးလာဝရိယတွေကင်းပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လားယေလို့ကိုကိုကိုဆင်ញင်သုံးသက်လိုက်ပြီးဆိုရင်ပရိသတ်ကြီးကိုယ့်ရဲ့အသက်ရှင်ခြင်းဟာအမြတ်ဖက်ပါနေတဲ့အယုတ်ဖက်ပါနေတဲ့ဆိုတာကိုယ်တိုင်ဆုံးဖြတ်လို့မရဘူးလား။ ရတယ်ဒီတော့ပြိဿဘယ်ဘက်ပါသွားဘယ်ဘက်မှမပါဘူးဖရာတပည့်တော်တို့ကအထက်လဲမသွားခြင်းဘူးအောက်လဲမသွားခြင်းဘူးအလင်မှာသကောစကပဲနေခြင်းပါဘယ်ဘက်မှမပါဘူးမို့လားကိုကိုကိုတော့မသိဘူးမို့လားအေးပြိဿတခါတခါကိုရှောက်နှမ်းနေတဲ့လမ်းခရီးကဘယ်ကိုသွားနေတယ်ဆိုတာတော့ဥတေရမသိဘူးဆိုရင် ကိုကိုကိုရည်စရာကြီးဖြစ်မနေဘူးလားဤတော့ပရိသတ်ရေမိမိဟောဒီလူဘဝရတဲ့အခိုင်လေးကချိန်ပြီးတော့ကြည်လိုက်စမ်းမှာလူဘဝဆိုတဲ့ရာခဲတဲ့ဒုံလဘတရားကိုလည်းမိမိတို့ရနေတယ်ရနေတဲ့အချိန်ကြည်လိုက်ပြန်တော့ဂေါရမမြတ်စွာဘုရားရဲ့သာသနာတော်တွင်မှာဖယားရှင်သတ္တတော်ထင်ရှားမရှိပေမဲ့ပရိသတ်ဖယားရဲ့ကိုယ်စား မင်္ဂလာတရားတော်ရည်အစုံအမတွေသာသနာကြီးနဲ့တည်တံပြီးတော့လူဖြစ်ခွင့်ရနေတာလူလည်းဖြစ်တယ်သာသနာနဲ့ရောကျုံမနေဘူးလားလူဖြစ်ခွင့်လည်းရနေတယ်သာသနာကြီးနဲ့လည်းကျုံတွဲခွင့်ရနေတယ်သာသနာကြီးနဲ့ကျုံမြန်တော့လည်းပြိတ္တာကြီးကိုယ်တိုင်ကဟောဒီသာသနာထွန်းကားနေတဲ့ဟောဒီနိုင်ငံမှာလူဖြစ်ခွင့်ရနေတယ် နိုင်ငံရဲ့လူမျိုးရဲ့ဘဝရဲ့ဆင်းရဲချမ်းသာကိုတို့ပြိတ္တဘာဒီနဲ့ဘလို့ပဲပိုင်းပြီးတော့ပြောပြောအခုကိုရနေတဲ့ဘဝကတော့တကယ်လူသားတယောက်ရဲ့မြင့်မြတ်တဲ့ဘဝကိုကောင်းကောင်းကြီးရမနေဘူးလားအကယ်များတို့တရားမှာပေါ်သူတော်ကောင်းနေလူဖြစ်ခွင့်တော့ရပါရဲ့သာသနာထွန်းကားတဲ့ဟောဒီခေတ်မှလည်းလူဖြစ်ပါရဲ့ သို့သောသာသနာမရှိတဲ့နိုင်ငံမှာများသွားပြီးတော့လူဖြစ်နေမယ်ဆိုရင်သာသနာကြီးနဲ့အခွင့်အခါကျုံတော်လဲပြိတ္တရေသာသနာနဲ့ထိတ်တိုက်တွေ့နိုင်ရလားမတွေ့နိုင်ဘူးဒါကြောင့်အခွင့်ကောင်းကတော့ဒုပြိတ္တလက်ထက်အကုန်ရမနေဘူးလားအကောင်းအစွာကြောင့်အကျိုးကိုခွဲခြားတတ်တဲ့လူသားတရားလည်းဖြစ်နေတယ် အကောင်းအစွာကြောင့်အကျိုးတွေနဲ့ဆုံးမနေတဲ့မြတ်စွာဘုရားရဲ့သာသနာထွန်းကားတဲ့ဒီနိုင်ငံမှာလည်းလူဖြစ်ခွင့်ရနေတယ်။သာသနာတော်တွင်မှလည်းလူဖြစ်ခွင့်ရနေတယ်။အကြောင်းကောင်းလေးပေါင်းမိပါလျက်ကင်းနဲ့ကိုယ့်ရဲ့လုံလဝရိယတရားတွေထက်ထက်တန်တန်မထားလိုက်ဘူးဆိုရင်အကျိုးကောင်းတွေရသင့်ပါလျက်ကင်းနဲ့မရဘဲနဲ့လွယ်သွားမယ်ဆိုရင်နဲ့ မမြင်ရသေးတဲ့အနာဂတ်ကိုကြိုတွေးကြည့်စမ်းငါဟာဒီလိုအကြောင်းကောင်းကောင်းနဲ့ပေါင်းစုံပြီးလူဘဝရဖို့နောက်ထပ်မျှော်လင့်ခွင့်ရှိသေးရဲ့လားလို့ကြောက်တတ်မယ်ဆိုရင်စဉ်းစားဖို့မကောင်းဘူးလားကောင်းတယ်ပြိဿအခုဘလောက်အကောင်းကြီးရနေလဲကဲပြိဿအကယ်များတို့ပြိဿဣရလူနေရဟုတ်လားအဲ့ဒီအာရကဘာမှာလူသွားဖြစ် သာသနာမြတ်စွာဘုရားပွင့်တဲ့ခေတ်ကြီးထဲမှာလူဖြစ်တာမှန်တော်လေဖရာသာသနာမရှိတဲ့နိုင်ငံမှာလူဖြစ်သွားပြီဆိုရင်ပြိဿသာသနာနဲ့အဆက်တဲ့အကျင့်အလုပ်လုပ်လို့ရပါမလားမရဘူးဟုတ်လားဒါကြောင့်အလွန်ကောင်းတဲ့အခွင့်အရေးတွေကိုယ့်လက်ထဲမှာရှိမနေဘူးလားရှိနေတယ်
မိမိတို့ရဲ့လက်ထဲမှာအလွန်ကောင်းတဲ့အခွင့်အရေးကောင်းတွေရပြန်ရညတော်လေဝရိယကင်းပြီးတော့ပြင်းပြင်းထွက်ထွက်ရင်းနဲ့အသက်ရှင်နေမယ်ဧကစားကကာမဂုဏ်ခံစားကပြောကပကနဲ့ဒီလူဘဝမှာနေတတ်ပြီးတော့ပြန်ထွက်သွားမယ်ဆိုရင်ပြိတ္တရေလူဖြစ်ရတာတန်ဖိုးရှိဖို့နေနေတာဒါအပေလေးပါးကိုသွားဖို့ရအတွက်ရိတ်ခါလာစုတာနဲ့တောင်တူသွားတတ်ပါရဲ့ မဟုတ်ဘူးလားဒီတော့လူဘဝကနှမျိုးပဲရှိတယ်ကုသိုလ်ရရင်ရမရရင်အကုသိုလ်ပဲဒီတော့ကုသိုလ်ရတဲ့လမ်းကြောင်းပေါ်မရှောင်မိသမျှပြိတ္တရေဘယ်လမ်းကြောင်းပေါ်ရောက်မလဲအေးအပေအတွက်ရိတ်ခါလာရှာသလိုကြီးဆိုရင်မရှုံးဘူးလားဒီတော့ပြိတ္တဒါနာကောင်းမှုမှာပဲဖြစ်ဖြစ်သီလကောင်းမှုမှာပဲဖြစ်ဖြစ်ဘာဝနာကောင်းမှုမှာပဲဖြစ်ဖြစ် ဒါကဘာသာရေးနဲ့ပတ်သက်တဲ့သက်ဆိုင်တဲ့ထိုင်ရိုက်စကားအေးလောကီပညာရေးမှာပဲဖြစ်ဖြစ်ဇီဝရေးမှာပဲဖြစ်ဖြစ်လူမှုရေးမှာပဲဖြစ်ဖြစ်ယာဒုဂုံသိတဲ့ရှာတဲ့နေရာမှာပဲဖြစ်ဖြစ်နေရာတကာမှာပြိတ္တရေးတေကြတာတစ်ခုကတော့ဝရိယတိရှေဆုံးကပါပဲဝရိယမရှိရင်ပညာသင်နေတဲ့ကျောင်းသားတွေရောပြိတ္တရေးအစင်တန်းမြင့်တဲ့ပညာရက်ကိုရပါမှာ မရဘူးဟုတ်လားအကုန်လုံးကိုယ့်ရဲ့ဘေးနားမှာပညာရှင်တွေကိုချိန်ကြည့်လိုက်ဇယောင်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိတယ်အင်ဂျင်နီယာဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိတယ်အေးဒီတဲ့နှင့်ကြည့်လိုက်တော့ပြိတ္တရေးဆယ်သန်းမအောင်မဲနဲ့ကလေးကကြီးဖြစ်သွားတာတွေရောမရှိဘူးလားတာမန် BSC ဘွဲလောက်ကတော့ပြောမနေနဲ့ပြိတ္တရေးပညာရေးတွေအကုန်လုံးကိုခွဲကြည့်လိုက်တဲ့အခါ အခြေခံအကြဆုံးကွဲပြားခြင်းရဲ့လမ်းကြောင်းသည်ဘာဖြစ်သွားလဲဝရိယတရားပဲဟုတ်တယ်မို့လားဝရိယတရားပဲဒါဦးဇင်းတို့ကဘာကြောင့်ပြောလဲဦးဇင်းတို့နဲ့ငယ်ငယ်ကအတူတူပညာသင်ခဲ့တဲ့တငယ်ချင်းနေပဲပြိတ္တရေအခုအချိန်လေးဘာမှမကြည့်သေးတဲ့40ပတ်ဝန်းကျင်အရွယ်လေးရောက်ကြတဲ့အခါတယောက်နဲ့တယောက်ဆုံလို့ကြည့်လိုက်တော့ တချို့လဲဓမ္မဆရာအောင်သွားတာရှိတယ်တချို့လဲတိုးလို့တန်းတန်းအကြီးတန်းနဲ့ပြန်ပြီးတော့နေရတာရှိတယ်တချို့လဲပဲဟိုမရောက်ဒီမရောက်ဓမ္မဆရာမအောင်အကြီးတန်းတော့အောင်ရင်ဟိုဟာလို့လို့ဒီဟာလို့လို့ဗီဒီယိုလို့လို့ရတရားလို့အကုန်လုံးပြိတ္တရေလူလိုပြောရင်လိုင်းစုံလိုင်းကြောင်နေအများကြီးဖြစ်သွားတယ်ဟုတ်လားအကုန်လုံးပြန်ချိန်ကြီးလိုက်တော့ပြိတ္တရေညာဟာဒီလောက်ကြီးပဓာနာမဟုတ်ဘူးဝရိယနဲ့တမာတိကပဓာ
วริยะเตยะก็คว่จักไปได้โลปัญญาอีริมาเตียวเนี่ยเตียวอนิเนยอมิเนอนิเนยอมิเนกว่าพี่แล้วตวายะตะโลเวสีวายิเนเปจิไล่ดอกยอปริไตวริยะเตยะที่มะบาเวยะบะมะล่ะไม่อยากรู้ปริไตที่คิดจริงๆมาส่วนวริยะก็2ท่าบ่รู้อ่ะพูล่ะรู้อัดดิได้จ้ะ ปัญญาเยมาแลวริยะมะบายะนอกกะนี่แกยะตะโลเวสีวายิเนตะจะตะจะอะยีเนมาแลเววริยะมะบารอนอกกะจังแกจะดาบาเวทีတော့วริยะเตยะก็อก้องนี้จิยืดเปียวเหยอวริยะเตยะเนี่ยเวရှင်ပြောလို့မရဘူးล่ะปัญญาเยပြီးတော့ကုသိုလ်ရေးကြည့်လိုက် ทานะก้าวหมู่โรงงานกิสสาริมาแลปริไตยวริยะนอกจะตวาเดปุคคโลริมิมิหลุเมโลยีมั่นทาราดาวมาตุมยาศีกหลุตวาโลนอกกะจะรอนอกซ้องหาเวหลุยะดาผิดแต่ปาเดทานะก้าวหมู่มาดาวปริไตยโกนอกตะลั้นนอกจะตวายโกหลุเจนเนอหลุริสันดาศีบายักเกเนเลล่ยะดากูไดซินซาจิจုံมูตะละไม่จုံมูล่ะจုံมูเดฮอดล่ะ ทานะก้าวหมู่มาจုံยะตะโลทีละก้าวหมู่มาแลวริยะเนโลวริยะเกณฑ์โลมะยะไล่เดอะจิ้งนี่เหมี่ยวมะยะสวาอเมญซုံးเพียงเนี่ยภาวนาก้าวหมู่ကိုအချိန်မီမပွားထားတဲ့အတွက်ကြောင့်ဘဝနောင်ဤမှာအတန္တရာလွတ်ကြောင်းမပြောပါနဲ့ဒီဘဝကြုံလာတဲ့လောကရန်တရားကိုတော့မှဖယ်ဆီးနဲ့မြာမမတိလောက်အောင်ခံစားရတတ်ပါတယ်ဒီတော့ဝရိယတရားရဲ့ ရှိဆောင်မှုနဲ့ဝရိယတရားရဲ့နောက်ကျမှုဟာလူသားတွေရဲ့ဘဝတွေကိုတလွာစီတလွာစီပိုင်မသွားဘူးလားပိုင်သွားတယ်
Tasin alon da do da da ma paong du ra gong ni di niya ma diya we go jin ba ni de so ra ga aso yi de ga di bi me la jin ne bogo ri ga ni dai ya aung la nai mi me pye ni de bogo ri naung na ga ni dai khwe saung bi do bi si di saung bi do na me bogo ri ja do ho ri niya yauk ba ma la ma yauk nai mu a yong yin parita tu ye la Mia, a mere ion, let we ion, busy di gui, chia, ayada, duba mana. Maduro breda, dijara, the guara, dobre da, pianoye, dijabo, ediluria, diabueda, malara, a boga, godo time, hey, no jala die, dia, blot on chaludo, ha, sa, maybe, hola, pinoje, padia, horo, padia, babina, upiare, hola, padi, ude, be horado, binebio, nausonja, yala, eh, hola, talebao, mahala. เออปริตัยวริยะมะปาวุโซเรก็ดีก็หลูว่าผีเจมันนี่ไม่ผีเจมันนี่โกมาญัตนาเงินนี่เนี่ยเมิมณียาบุล่ะไม่ပြောเนี่ยปริตัยหรอติเจนโกไรตั้วขะตินเนี่ยน่ะပြောจ๋าเลยหรอเออปริตัยวริยะเตียหาดานะก้าวโมทีลาก้าวโมภาวนาก้าวโมเตียฤมาเนี่ยตูก็ชี้ส่องตั้วตะโลไม่ก้าวเนี่ยเนียรีโกပြောดาม่วยดาตั้วดาลาดาจ๋าโยปริตัยวริยะมะปาโลยောက်บะมะล่ะ ทีนี้อ่ะเล่มาทวนด้วยล่ะฮอดินี่โหลนี่မျိုးดีนี่บานี่บานี่ดีนี่บานี่ตะนิงกันนี่นี่ဟုတ်လားတကားတွေဒီလောက်မြင်ရတာကံကောင်းတယ်လို့ပတ်ဟုတ်လားဘာဖြစ်လို့လဲဒီနေ့ဒါပရီးမီးယားဘောလုံးရှိတဲ့နေ့ဟုတ်လားဟုတ်လားဒီနေ့ဟာတရားဝဲကိုအားခဲ့ပြီးတော့လာကြတဲ့ပုဂ္ဂိုလ်တွေကရောက်အောင်လာကြတယ်လို့ပရိသတ်ဒီကနေ့ပဲယဟန္တာဖြစ်အောင်ဟောမယ်နိဗ္ဗာန်ပို့ပြီးတော့အရောက်ဟောမယ်လို့ဟော
ဒီကမ္မအီးတွေဆိုရင်လည်းတရားဝင်အားကဲလို့လာကြတယ်ဝရိယမပါဘဲနဲ့ရပါမလား တကမာကြီးတွေဆိုရင်လည်းတရားဝင်အားကဲလို့လာကြတဲ့ပုဂ္ဂိုလ်တွေအမြောင်များစွာရှိတယ်လို့ခိုးနေရသည့်နေရာဟိုကလက်ဒီကလက်သွားတဲ့ပုဂ္ဂိုလ်တွေရောပရိသတ်ဝရိယမပါဘဲနဲ့ရောက်ပါမလားကဲသူတို့ကပူတော်ထက်တန်ရသေးတယ်ပရိသတ်ရင်အချိန်မီမရောက်သွားရင်ပွဲလွတ်သွားမှာဆိုတော့အပြေးသွားရအောင်မှာဟုတ်လားဒီတော့ဝရိယတရားဒီကောင်းတဲ့နေရာသွားရင်လည်းဒီချေဒီလက်ဒီရုပ်တရားနဲ့မကောင်းတဲ့နေရာသွားရင်ရောပရ
Shijatano, Breda, Diniama, Luri, Miam, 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 Shijin, Lenin, Mia, the Loe, Pia Station, Emma, Dwaji, Light, Doyo, Kongo, Galo, Molo, Dalo, Biomani, Wula. Eri Lurio, Wariane, Achemi, Madoa, and Breda, good checkpoint, Lady, Luemadoa, Wula. Ledome, Lido, Waria, Dea, the Honia, Dole, Divoria, Dinia, Dole, Divoria, Beso, Dodo. Waria lo amita mure tuwe me tuare niya jen tuye la. Lode lo chen tuye la. Yue cha chen tuye la. Tuare aniya maduvu, lode alo maduvu, yue cha maduvu soye. Pradai shen shen li bawe apshiga twa nevi achubi jaroyo duba mala. Aso yen diya wen ake lo la yare dodama suiro miurori ga. Tiana yale kamo kudo, yale de adwajaong, chanda yamala, siye yamala. Pedi chanda male. Neba, tide, biomen hola. Neba, no longa mashaw, dua, peroma, penia, bibi, neba, me, adebe, hola. Duega malayo. Tazwen, dubreza, gan, neba, dua, mesoen. Eri nia, hunia, rigo, tuani, de boguri, jado, breda, ibe, yao male. กูหากูปู่ดาจุ้มเนี่ยไม่ใช่หรอกตรุจ้ะတော့นิพพานเนี่ยโหลูจ้ะတော့ปิดแท้ไล่ดาငရဲကိုဒါလည်းမဲဟုတ်လားပေါ်တော့ပေါ်မလားတော့မြုပ်ထဲလိုက်တာဟမ်ပြိတ္တိအဲ့ဒါပဲဝရိယတရားဟာဝရိယနဲ့အသက်ရှင်ခွင့်ရရင်နိဗ္ဗာန်တရားအသက်ရှင်ခွင့်ရဝရိယကင်းနေပြီမဲ့အဲ့ဒီပုဂ္ဂိုလ်ဝရိယကင်းနေတယ်ဆိုရင်တန်ဖို့မရှိဘူးခဏလေးအသက်ရှင်ခွင့်ရပါစေဝရိယနဲ့အသက်ရှင်ရရင်တန်ဖို့
ဟုတ်လားဒါကြောင့်အာတာပိကိလေသာမသဘောရံတွေကိုပူပန်စေတတ်လောင်မြိုက်စေတတ်တော့မိမိနှလုံးသားထဲမှာကိနေတဲ့လောဘကိလေသာဒေါသကိလေသာမောဟကိလေသာမာနကိလေသာကိလေသာတရားတွေကိုပူလောင်ပြီးတော့ကိုယ်ထံမှာမလာရင်အောင်ကြောက်လန့်သွားအောင်တိုက်ဖြတ်နေတဲ့ဝရိယတရားမျိုးကိုမှ ဘုရားရှင်တော်မြတ်ကတမ္မပဒံလုံလဝရိယတရားလို့ခေါ်ပါတယ်။ဟာဝရိယလေ။တမ္မပဒံလုံလဝရိယတရားတဲ့ကိုယ်ကိုနှောက်ရက်တိုက်ခိုက်ဖြက်စီးနေတဲ့ကိလေသာတရားစိုးတွေကိုမင်းနဲ့မြိုက်သလိုလောင်မြိုင်ပြီးတော့ကိုယ်ထံမလာရင်အောင်ပြက်ပြက်သားသားကြိုးစားအားထုတ်တဲ့ဝရိယမျိုးကိုရှင်တော်မြတ်ဘုရားကဒီနေရာမှာဆိုလိုပါတယ်။ဟုတ်လား? ဒီတော့ပြိဿဝရိယတရားကဘယ်နေရာမှာအကောင်းကောင်းထားရမလဲဆိုရင်၄ချက်ပေါ်လာပါတယ်။ဘယ်နှချက်ပေါ်လာလဲ?အနုပါဒနာပါပကနာအနုပါဒယဝါယမော။မြန်မာလိုပြန်လိုက်တဲ့အခါကျတော့မဖြစ်သေးတဲ့အာဟုသောကာယကံဝစီကံတရားစိုးတွေကိုမိမိရဲ့ရုပ်တရားနာတရားမှာမဖြစ်အောင်နဲ့ ကျူးစာ၍ရှောင်ခြင်းလိုက်နိုင်ခြင်းသည်နံပါတ်၁တမ္မပဒံလုံလဝရိယတရားပါပဲ။မြတ်စွာဘုရားမိန့်တဲ့ဝရိယနဲ့ခန္ဓာလေးနေရပေမဲ့အဲ့ဒီခန္ဓာလေးဟာတန်ဖိုးရှိတဲ့မြတ်သောအသက်ရှင်ခြင်းဆိုတဲ့ဝရိယဟာဘယ်လိုဝရိယလဲဆိုရင်ပရိသတ်နံပါတ်၁ကကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံမှာ မဖြစ်သေးတဲ့မလွန်ကျူးသေးတဲ့အာဟုသောတရားတွေကိုမဖြစ်အောင်မလွန်ကျူးအောင်ကြိုးစားနိုင်ခဲ့ရင်နဲ့အဲ့ဒါပရိသတ်ရဲ့တမ္မပဒံလုံလဝရိယတပါးပိုင်ပါပြီ။ကဲပရိသတ်ကိုဟာကိုအခုကိုကိုကိုသုံးသက်ကြည့်နော်တို့ပရိသတ်ဘုဒ္ဓဇင်နေဆိုတော့အာဟုသောကာယကံနေပြုဘူးသလားမပြုဘူးလား?ဝစီကံနေပြောဘူးသလားမပြောဘူးလား? မနောကံနေကြံမှုသလားမကြံမှုလားကဲမိမိတို့ပြုလိုက်တယ်ပြောလိုက်တယ်ကြံလိုက်တယ်အဲ့ဒီအာဟုသောကာယကံဝစီကံမနောကံနေကိုမပြုခင်မပြောခင်မကြံခင်တုန်းကကိုယ်စိတ်ထဲမှာသိနေတဲ့အတ္တိတိကုသိုလ်နဲ့အာဟုသောဆိုတာကိုတော့တော်တော်များများဗုဒ္ဓဘာသာကြီးအစောကြီးတည်းကခွဲခြားပြီးတော့သိသလားမသိဘူးလားသိလားမသိဘူးလား သိရင်ဘာဖြစ်လို့လွန်ကျူးတာလဲဆိုကြတဲ့ကပရိသတ်ရဲ့အရှင်းဆုံးကတော့ကိုယ့်ရဲ့လွန်ကျူးလာတဲ့အာဟုသောစိတ်ဓာတ်လွန်ကျူးမဲ့အာဟုသောစိတ်ဓာတ်ကိုမထိမ့်သိနိုင်တဲ့ဝရိယကင်းနေတဲ့စိတ်ဓာတ်ကလွန်ကျူးတဲ့အဆင့်ကိုရောက်မသွားဘူးလားအဲ့ဒါပဲပရိသတ်ရဲ့ဟောရင်းနဲ့မှာပါနေတဲ့ဘုဒ္ဓဆင်ဘုဒ္ဓဘာသာဝင်လူသားအလုံးတို့သည် လွန်ကျူးနေတဲ့အာဟုသောတွေကိုမသိလို့လွန်ကျူးတယ်မိတဲ့ပုဂ္ဂိုလ်ကအလွန်ရှားပါတယ်။သိပါလျက်ကင်းနေမိမိရဲ့စိတ်မှာတောင်းရလာတဲ့လောဘဒေါသမောဟမာနာကိလေသာတရားစိုးတွေကိုထိမ့်သိနိုင်စွာမရှိတဲ့လုံလဝရိယကင်းသွားတဲ့အတွက်ကြောင့်အာဟုသောတွေကိုလွန်ကျူးမိတတ်ပါတယ်။မှန်သလားမမှန်ဘူးလား?မကောင်းဘူးဆိုတာသိသလားမသိဘူးလား? ငရဲကြီးမယ်ဆိုတာသိသလားမသိဘူးလားသိပေမဲ့ပြိတ္တယ်မကောင်းမှုဆိုတာလည်းသိတယ်ငရဲကြီးမယ်ဆိုတာလည်းသိတယ်ဖယားနဲ့တကွာသူတော်ကောင်းနေမကြိုက်ဘူးဆိုတာလည်းသိတယ်သိပင်သိညာတော့လည်းပဲအဲ့ဒီသိသည်ကြီးနေပဲတဲ့ကာယကံမှာအာဟုသောတွေလွန်ကျူးလို့နေတတ်တယ်ဝစီကံမှာအာဟုသောတွေလွန်ကျူးလို့နေတတ်တယ်မနောကံမှာအာဟုသောတွေလွန်ကျူးလို့နေတတ်တယ်အဲ့ဒါပဲ မြတ်စွာဘုရားကမကောင်းမှုဆိုတဲ့အကုသိုလ်ကိုလည်းမချမ်းသာသူတစ်ပါးလည်းမချမ်းသာဟုတ်လားအနာဝဇ္ဇသုခဝိပါကလက္ခဏာကိုယ်အတွက်လည်းအပြစ်မကင်းသူတစ်ပါးအတွက်လည်းအပြစ်မကင်းတဲ့ဒီအကုသိုလ်ကိုတဲ့မလုံနိုင်ဖို့မပြောနိုင်ဖို့မကြံနိုင်ဖို့မတားနိုင်သေးသမျှကာလပတ်လုံးဟာပရိသတ်ရဲ့အဲ့ဒါဝရိယအစစ်မှန်မရသေးဘူးတဲ့ရပြီနော်မရသေးဘူးဟုတ်လား ဒါကြောင့်တကယ်ရှင်တော်မြတ်ဗျာမိန့်ကြားလိုက်တဲ့သမ္မပဒံလုံလဝရိယတရားဆိုတာဟောရိတန္တံကာယကံဝစီကံမနောကံမှာ
Makamu aku tu diari mabshib bodi aku bedoma mabshib bohane ngaya angjuza lay meyelo shangjin lay naine dabogo tama badan lungla waria dialu khobare. Hiro yamaluli number de mame soye melun judi de aku tu go melun ju angta naichen di number de tama badan lungla waria dia. Hola, Peter Biogiza, number diga barene. Malon Judy, Agudo, Gayaga, Waziga, Manoga, Diarigo, Amalon, Juneo, Juza, Mayelo, Pimia, Dana, Tada, Dana, Hori, Judea, Hori, Nozaga, Hori, Satari, Ma, Mashi, Amalon, Ju, Janzi, Naila, B, Soyene. Eda ma dake tama badan lona waria deyava. Agu dono miam ya ha. Eri kaya gan takugo naine. Waziga manaina shide. Waziga go naine. Manoga manaina shide sobido. Paponso manaini vene. Chuza niyara mamiamula. Tekena no bredae. Kaya gane waziga go tinti nilaide swame. Mimiro amena saudi chendonya me tila diago, lunyo on choza lae, tamabra, lona waria diaga, alununi in a piso manibula. Hori gayagane lon jure abiede, hori wazigane lon jure abiedego, malon juau saudi chendon laide, shaunya laide, soembre da e tila lo covare. Eri tila lego, puse on, lunyo on the da, tada danane, choza lo, shaunya laye. E mapshi dhire agudu gayaga wazigani mapshi aung sao shao tindi ya yaute adwa jau Eda ma dhake wariya pa wariya le tamma paran lona wariya Hatana ma pshibila lo kukoko mechi sa Pabjam yole mapshi dhivao vyo rao cheche maja yao nene maja yao Prenda vyo rao ma vyo ye mula Mapshidhire agudu kayagan wazigan manogani Ngāye sikhe, ngāye shukdiya, ngāye nukzakama Mapshidhau ngā chūsa shaume sore tamabana lona wariya ha Ayyema jīvula Eta bhe, brenda Eta gu matinti nailu lunju nilaijara Wariya kene sora Eta miyugu matinti na wariya kene piyora Kunaga biore, pinyayi, siwayi, lumu yiri, ma, matinde nainaga, deket, tamabra, luna, waria, mohudibu. Eri, siyega, tibowa libe, siyera, tisiye yiga, bredai, tandra, desha, no, siye yigo, yame, my memuji. Hola, hiro bredai, tambada, widadi, tamadana, widadi, tamosi, da, widadi, sore, niyama. Shaujinyang wiradi dema, bredai, tambata wiradi sura. Eta wariya go taiton laite kaumu tukube. Tambata sura ga bredai, chutin bido, kanyu dhare, chintong dhare, tila miyom hobu. Bhama, saudi dhara le mashibu, payadhama tila yudhara le mashibu, honyidabhadhama tila yudhara le mashibu, todo. Pola re agudu achyaoya ne, thaitai tuide achenjaya. Haa. Ngādi bhyādiya dhāngāya nāmya dhūmāya sūmāgu khayunire bhūdhā bādhā vindurāsīm chitte Ngāduya bhyāsī gūrāmya gā hori āgūdhū kāyaka vāsīka mannokā allūtīgu chaito mamūgu Majjāyate advajyāo tīlāre māle thekete Dūsiyai dūsiyai māle thekete advajyāo ngāyāo shaujime lū Tila khanyu dhābhīrā, ubo sāngbhīrā, shāngjīnā mīrā, maho pūrē. Shippo lārē, twejjau lārē, agudu, kāyagā, vāzīgā, manogā. Hā, ngāj lōngjūlo vāshībū, ngāroya mīmīyātē, bhūtā bādāmā, ētā mīrī, lama khāmbū, machin tōngbū sūrē. Atī lēnē, shāngjīn lāyē, brētā, ētā, tāmbātā, vīrātīlu khōrē. Hālā? Ētī atī lēdē, tātī lēdē, dō bhūtā bādārī mā, kēnē lā, kēnē lā. Toto miyamya kene de. Hala. Uzeno dhata lini dhagara bwema. Dakhu twigere. Dikane uzeno sakana nyinao sore. Wuthu todo leba. Hala. Sakana nyinao sore. Breda yi. Nyigo neyao si. Nyigo neyao ma badu abu bala le soye. Ame mi ken oji deyao le si de.
أميجا لونا يوغا جيلا ري أكاجا لو لو يوغا ني إيا ري ليبي سونا سيسيا غا بيوري إيه منو مي أدا شينغوين يابو سورا غارو يونا للا سسكو جويما منو مي أدا شينغوين يالي مي ديرو غالو جينا غارو يونا ياما منو مي غو سيكولو يامي ريداي باياما ني يونا ياما سيكولو يامي سورا بريداي တမအေတဲကငွေထားတဲ့စကနညီနောင်အကိုကြီးကကိုကျင့်သီလနဲ့အခုပြောတယ်တမ္မပဒံလုံလဝရိယခင်းနေတယ်ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကြတော့ကိုကျင့်သီလနဲ့ဖြူစင်းတယ်တမ္မပဒံလုံလဝရိယကလည်းရှိသွားတဲ့အခါအကိုကြီးကလည်းခိုင်းလိုက်တဲ့ဟေကောင်သွားမင်းတော်ထဲမှာယုံသွားရှာယုံသားရမှာတို့အမိအသက်ကချမ်းသာရရမှာဆိုတော့ငါအမိနာမှာပြုစုနေမယ်မင်းယုံသားတွေ့အောင်သွားရှာလာခဲ့ဆိုတော့ အမေဆိုတဲ့ဇောစိတ်ကဓမျိုးအကိုရဲ့ခိုင်းစေချက်ဓမျိုးနဲ့ညီငယ်ဖြစ်တဲ့စကနညီနောင်အငယ်ကောင်းဟာတခါတည်းတိုးတဲ့သွားပြီးတော့ယုံသားရှာမယ်ဆိုထွက်လာတာနိုင်တိုင်ဆိုင်လမ်းပဲပြိတ္တရေယုံလေးကလည်းပြေးပြေးပြေးပြီးတော့ပြိတ္တရေဆူးချုံကြားမှာယုံတော်ကောင်ကညှိပြီးနေတဲ့အခါယုံမထွက်နိုင်တော့ဘူးဟာဟန်ကြားလိုက်တာငါအမေကလည်းယုံသားစားမသားလေးအသက်ရှင်ခွင့်ရမယ် ယုံတော်ကောင်ကလည်းခေါ်ရီမှာသူဟာသူလာပြီးတော့ညှိလို့မထွက်နိုင်မယုံနိုင်ပြီးတော့လွယ်လွယ်ကူကူပဲအဲ့ဒီယုံလေးကိုဖမ်းလိုက်တဲ့အခါပရိသတ်ရုံဆိုတဲ့တရားဝါကတခြားတိရိစ္ဆာန်တဲ့တောင်ပုံပြီးတော့ကြောက်တတ်တဲ့အခါသူဆုတ်ကင်လိုက်တဲ့အချိန်မှာပဲမျက်လုံးလေးကလေကလေနဲ့သူ့ကိုကြည့်နေတဲ့အခါမှာကဲပရိသတ်အဲ့ဒီစကနညီအငယ်ဟာသီလာလဲစောင့်တည်ထားတာမဟုတ်ဘူး ရန်တပါးစီမှာလဲမစောက်တည်ဘူးဖယားထံမှာလဲမစောက်တည်ဘူးသူလာတဲ့ရည်ရွယ်ချက်ကိုကသူ့အမိအတွက်ဘာလာလုပ်တာလဲယုံသားလာရှာတာဒီတော့ယုံကလေးမျက်စိကလေးကလေးနဲ့သူ့ကိုကြည့်နေတာကြည့်ပြီးတော့ဩကြည်စမ်းသူလည်းပဲသူ့အသက်ကိုသိရမှာကြောက်မှာပဲသူ့အသက်တတ်တော့မယ်ဆိုတာဒီလိုငါလက်ထဲမှာသူ့ခင်ဗျာတခါတည်းမျက်လုံးလေးကလေးကလေးနဲ့နင်းနေရတာဆိုတဲ့အတွေးစိတ်အမှန်လေးဝင်လာတဲ့အခါကြည်စမ်း ငါမှာတော့မလို့ငါအမေအသက်ရှင်ခွင့်ရဖို့ရန်အတွက်သူတစ်ပါးရဲ့အသက်ကိုငါသတ်ပြီးတော့မှငါအမေရဲ့အသက်ချမ်းသာရရမှုကိုငါရှာမယ်ဆိုရင်ငါရဲ့ကာယကံတွေကအလွတ်ကိုယုံနိုင်နေပြီ။သိတဲ့တွေ့ကြုံလာတဲ့အကုသို့နော်ထိတ်တဲ့တွေ့ကြုံနေပေမဲ့တတိတရားလေးလက်ကင်ထားလိုက်တဲ့အခါ ဝိတ္တိဆိုတဲ့အကုသို့ကနေရှောင်ကျဉ်နိုင်တဲ့စိတ်ဓာတ်ကလေးပေါ်မလာဘူးလား။တရိစ္ဆာန်၎င်းရဲ့အသက်ကိုရင်းပြီးတော့မှငါအမိရဲ့အသက်ကိုရှင်ခွင့်ရမယ်ဆိုရင်ငါရဲ့ကာယကံတွေကအမိအသက်ချမ်းသာအောင်တော့ငါအတွက်ကတော့ယုံနိုင်တဲ့နေရာကိုသွားရတော့မှာ။ဒီတော့ငါဘလို့မှမတတ်နိုင်ဘူး။ငါအမိအတွက်ငါသစ္စာစကားကလွင့်ရင်အမကူတော့ဘူးဆိုပရိသတ်ရဲ့ မိမိရဲ့ကာယကံဝစီကံမနောကံမှာမလွန်ကျူးသေးတဲ့အကုသို့တရားထိတ်တိုက်တွေ့တာတောင်မှတတိတရားလေးနဲ့ဖရာရဲ့အဆုံးအမလေးကိုတတိတရားရှိလိုက်တဲ့အခါမှာလွန်ကျူးမဲ့အကုသို့ဟာပြိတ္တချက်ချင်းကြီးလွဲမသွားဘူးလားအဲ့ဒါမျိုးကိုပြောတာဟုတ်လားအာလုံးသောဒုဒကရမဘောင်သူတော်ကောင်းနေလေတခါတခါမှာ သောနေအတွက်စီဝါရိရှာနေရတဲ့ပညာရိရှာနေရတဲ့ရာထူးကုန်သေးနေလောက်ကန်နေရတဲ့အခါပရိသေကိုယ့်ရဲ့ကာယကံဝစီကံမနောကံတွေကိုကိုယ်တိုင်ပြန်ပြီးတော့စစ်ဆေးကြည့်စမ်းမှာအေမကောင်းတဲ့အကုသို့ကာယကံဝစီကံမနောကံတွေကိုပြုတော့ပြောတော့ကြံတော့မယ်ဆိုရင်ဩဘုရားရှင်ကိုတော့မြန်လဲမကြိုက်သူတော်ကောင်းနေလဲမကြိုက်အတ္တကြီးမားတဲ့ဟောဒီအကုသို့ကြီးက ငါ့ကိုဒီဘဝမှာလည်းပြန်လဲလို့ဟိုလေစေလိမ့်မယ်ဘဝတမလုံးမှာလည်းနေကြတဲ့ဘဝကိုပို့လိမ့်မယ်လို့ရှောင်ကျဉ်လိုက်နိုင်ပြီဆိုရင်တော့အေအဲ့ဒါဖယားမိတ်နဲ့နံပါတ်၁သမတ်ပရံလုံလဝရိယတရားပါပဲတတိထားရင်ရှောင်လို့မရဘူးလားရတာဘောပြိဿရဟန်းနေတဲ့ပုထုဇဉ်ပဲသင်္ကန်းကိုထားပြီးမယ်ပြိဿ လူနဲ့ဆိုင်ယဟန်းနေမှာအကျင့်သီလသိက္ခာပုမြောင်များစွာထမ်းရွက်ထားရတော့ယဟန်းနေမှာအဲ့ဒီအကုသို့တော်တော်များများကင်းမနေဘူးလားကင်းနေတာပြိတ္တရေရှောင်းလို့ကင်းတာလားမရှောင်းလို့ကင်းတာလားရှောင်းလို့ကင်းလို့ဟုတ်လားယ
ยาเลยเป็นตัดดิลูกเองตัวลูกอากุดูอมุนนุจูเมื่อสุดจีมาเลยอากุดูดิมาจูไหนมูลาจูไหนเนี่ยถ้าจะไม่ได้มีเมียไปยาอาโซมาเดียอาโซมาตั้งอาโซมาเลโกตัดดิเดียละกันฮัลโหลชาวเยนไลเมโซเยมีเมียกายกันวสิกามโนกามาพิจิตรเดียอากุดูดิมาพิจิตรเอาทิ้งทิ้งลูกยาไหนมาเลยไม่ยาไหนมูลาถ้าไหนเนี่ยพับยิ่งลูกเองเดี๋ยวเราเลดดุย จะเปลี่ยนไปคนนี้อะไรเลยไม่ได้ที่เราอากูดูนี่เดียวชาวจีนย่าไหนบ่ายเกินเนี่ยมาชาวจีนย่าลูกโดนมีอะไรโดนนี่ลูกเส้นเราขบิดาบ้าฮัลโหลเฮียกูนึกว่าจะเจ้าเลี้ยงเบี้ยเบี้ยยังไงพี่เด็กบอกว่าเอ็มยันตัวเล็กอากูยี่ก็ไม่ได้ฮะไม่ยุ่งนะมาบ้าเกี่ยวนะฮะกูยายุ่งตัวกันเนาะย่าเลยได้ไหมเอเชียนี่พี่เนี่ย ที่อยู่ในเสียงอ่ะดูว่าจะเจ้ากับพันนายด้วยมีลงในกันเลยกันเลยดูที่ยามาเจ้านี่จ้าเจ้าเมียนู้ฮะงาอเมียเดชชันได้ยาบุยันด้วยที่สันตะกงงงากระกายกันมีลงอยู่แต่ยามเมื่อสุดาบ่ฮู้ดีบ่ฮู้พยายามหัวที่ยาจีเนี่ยสั่งเจ็บแบบเช่นนี้มาเลยสมิจ้าเจ้าลบไปเลยเด็กกูจี้ยาสุดาฮู้กับบริได้ดามาบันลงน่ะวันยาเลยมาสีตีน่าดามาดีเลยมาสีเด็กบอกกูสุดาสุไลด้ายิงเอโก เมื่อกูอเมริกาอยู่ง่ายจีจีแต่ละเมื่อยังกูไม่ได้เป็นอเมริกาบุเมื่อพิจารณาแล้วบอกสุไลเดียข้ามาฮานิวาโอ้กูเอ๋จูติสานสกาลีสูบ้าโอ้เมื่อสูบีดาอเมริกาไม่ทายจะโน้ตดียันนี่ยูนักงูเลดเดมาไปไม่มีมียาเป็นยาญาตัวเนยยูนักงูมาดันลูเรอากูดูกายงูมันลงจูลูเรอัดวาจาวนักงู อเมริกาจะทำมาหรือยูนักอุตส่าห์มาดัชเชงเวียไม่สวยงาดียงกุโรเปโรมาตบีดองเย่ไม่อยู่ในมุสโอเรสิทธะเจ้าละก้าวจันโอลูมันที่เดชะอายุเอกเรกาแต่จะเดชะโดดดาวดาริสันิโกบาดะคู่บาดะกงมาบัดฟูเรกุดูกันเจ้าละก้าวที่เดชะสกาเจ้าจันโอเมตุยจงคันซานียาเรโยกาสุวิรณาสุฮา อันยังทรงเปลี่ยนเก็บมาสิสมิดอ่ะที่สาสูไลด์อ่ะประเดี๋ยวอเมริกาจงขันซานียาเลยโยกาวิรณาเลยอันยังทรงเปลี่ยนเก็บชนะตัวเลยฮัลโหลชาวเจนไลด์อากูดูโก้ประเดี๋ยวที่สาเปียสูไลด์อ่ะเอริที่สาฮะยงดาเทสวาธรรมตัวกูละเอ็ดาเบ้ประเดี๋ยวเด็กคนนั้นมาดีดีจีเนลงจูนีเนอากูดูเรียมยามยาสวาสีเน พยายามมาใจด่าเลยดีเลยดีลาบยาสีด่าเลยดีเลยดีเป็นดีอย่าด่าเลยไม่กังกันเนี่ยสบิดอลงจูนี่จะมาเลยถ้าเจ้าดีกันนี่ก็สบิดอลเด็กเกิดมาบ้านลงนาวันยาเดียเนี่ยอัตชินยนามันยาเย็นอ่ะมีเมียกายกันวสิกันมโนกันมาไม่ใช่บ่ดีเลยอากูดูเดียดีก็กายกันมาเลยไม่ใช่เอาวสิกันมาเลยไม่ใช่เอา มโนกรรมเลยไม่ใช่เอาเช่าเจริญในยามเมื่อสุเอพยาเชิงกรรมเนี่ยไม่โนมูเรตขณะลีอัตชินากะมีเดสุเรวริยาเดียเรกะนับบัดเด็กกูไปด้วยบาบีอีมจิบูละถ้ากะนับบัดเด็กนับบัดเนี่ยวริยาจารอบริได้ปูโรเซนตบาวะอายาพิบบอบีเดลงจูบีเดอากุดูกันเดียรุสุรา กูแบบเชื่อเชื่อดูแบบเชื่อเชื่ออันนี้เนี่ยอันนี้ประเดี๋ยวไม่ใช่บูละใช่หรือไม่ใช่บูละกูตอนนั้นกูจะจ้องกูเป็นดุจีบ่มีเมียกายกันวสิกันมโนกันนี่มามาดีเวลงจูมีเกเรอากูดูเรเลสีเดตีดีจีเนี่ยลงจูมีเกเรอากูดูเรเลสีเดลงจูบิดวารีอัดวัจจาวงาอัดวัจมาทุรบูเร สบิโรดาไม่ยอมสิโรดาเบลูมีหลุดท่านายประเดี๋ยวเจ้าเสียมาก้ามูลาเอ้ได้เจ้านอกจากคุณตรีบีเจน่ากันปุถุเซนโซรามามาเลยปุถุเซนสิ่งนั้นไม่ใช่หูประเดี๋ยวลูมายจีดมียาจีบอกว่ากันเลยยังหามอยู่ตัวเดียร์ชาลูยังหาหน้าอีพีตัวอะไรอยู่ไม่ใช่บูลาสิ่งเดียร์เอร่าบาลเลสุยกูเว็บเพียบเพียบดูเว็บเพียบเพียบ ลงจูมีเลสอากูดูดีอากูอดีเนตดีเนปอลายฮ่าจีซ่างาดีเอรีน้องงาดีดีจีเนเลอากูดูกายกันวสิกามโนกันเอโกลงจูมีเกเรมาดีเวเนเลอากูดูมาพิจารณาโมเทมิโรงาลงจูมีเกเร
လုံးကျူပြီးတာအာဟုသူတွေကတော့ငါအတွက်ပြန်ပြင်လို့မရနိုင်တော့ဘူးပြန်ပြင်လို့မရနိုင်တဲ့အာဟုသူတွေရှိပဲရှင်ရတော့လေဒီကနေ့ဒီအချိန်ကစပြီးတော့ငါရဲ့ကာယကံဝစီကံမနောကံမှာအဲ့ဒီအာဟုသူမျိုးတွေနောက်ထပ်ဘယ်တော့မှမပြူတော့ဘူးဘယ်တော့မှမပြောတော့ဘူးဘယ်တော့မှမကြံတော့ဘူးရဲ့လို့ ရဲရဲရင်ပြက်ပြက်သားသားနဲ့တတိကောင်းကောင်းနဲ့ဆောင်ကျင်လိုက်မယ်ဆိုရင်ပြိဿအကုသိုလ်တရားကိုနောက်ထပ်အသစ်ထပ်မဖြစ်အောင်နဲ့ထိမ့်သိမ့်နိုင်နေဆိုရင်လည်းအဲ့ဒါဒုတိယသမ္မပဒံလုံးလဝရိယတရားအခုကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်လွန်ကျူးဘူးတဲ့အကုသိုလ်ဆိုတာမရှိဘူးလား ရှိပါတယ်ဟုတ်လားလူသားမှရှိမှာပဲပြိဿငယ်စဉ်တောင်ကြီးကလေးဘဝမသိတဲ့အရွယ်တုန်းကလွန်ကျူးတာလည်းဖြစ်ရင်ဖြစ်မယ်အသက်ကြီးပဲမယ်အသိဉာဏ်ရှိပဲမယ်ပြိဿမအောင်နိုင်မစီးနိုင်မစောင့်နိုင်မစီးနိုင်လို့လွန်ကျူးမိတာလည်းရှိရင်ရှိမယ်ဘာကြောင့်မလွန်ကျူးမိကြပါစေမိမိရဲ့ကာယကံဝစီကံမနောကံတွေကိုနောက်ထပ်တော့ အဲ့ဒီအမှအပေါ်မှာနောက်အမှတစ်ခုပဲတော့မှမပေါင်းမိပါစေနဲ့တဲ့အမှလမ်းကြောင်းကနေအမှန်လမ်းကြောင်းပေါ်ပြန်ပြီးတော့ရှောင်နိုင်ရင်အဲ့ဒါဝရိယတရားပါပဲတော်တော်များများကပြိတ္တိုင်မြန်မာလူမျိုးမှာစကားတစ်ခုရှိတယ်ခုမှတော့ပေါက်တဲ့နှစ်ဖူးမထူးတော့ပါဘူးကွာဆိုတာပြောလာမပြောဘူးလားပေါက်တာဘယ်နေရာမှာပေါက်တာ ပေါက်တယ်နဲ့ဘူးမထူးတော့ပါဘူးလို့ပြောတယ်ပုံကိုယ်တွေကလည်ပြောက်သလိုပြောကြသလိုတောက်တယ်ပါစံမထူးဘူးဆိုပြီးတော့ဆက်တောက်နေမယ်ဆိုရင်ဆုံးမမလားပြိတ္တအကုသိုလ်ဆိုတာအကုသိုလ်မှန်တိတဲ့အချိန်ရှောင်ကျဉ်နိုင်ပြီဆိုရင်သက်တာမသွားဘူးလားကဲဥပမာပြိတ္တကြီးဇီးပင်ခုတ်လိုက်လို့ရှင်ဇီးပင်ကထွက်လာတဲ့အတက်တို့ပြိတ္တခဏခဏမမြင်ဘူးလား ဇီးတက်တက်တမိသားစုလုံးစားလို့မကုန်တဲ့ဇီးပင်များခုတ်လိုက်ရင်ပြိတ္တကြီးတပင်ခုတ်လိုက်တာအတက်ကလေးတက်လောက်တခါတည်းတန်တန်မှန်မှန်ကြီးထွက်လာတဲ့ကတဆွေလုံးတစ်မျိုးလုံးတော့စားလို့ကုန်ရလားအေးအဲ့ဒီလိုမဖြစ်စေနဲ့ပြိတ္တကြီးကျူပင်ခုတ်ကျူငုတ်မကြံဆိုသလိုပဲအငုတ်မကြံအမြင့်မကြံအောင်နောက်တဲ့ဟောဒီကာယကံဝစီကံမနောကံအကုသိုလ်တွေငါတန်တန်မှာ ဘယ်တော့မှအဖြစ်မခံတော့ဘူးလို့ရင်းရင်းပြတ်သားတဲ့သူတော်ကောင်းတို့ရဲ့တမ္မပဒံလုံးလဝရိယတရားသာလက်ကင်ထားရင်မှားမိတဲ့အမှားပေါ်မှာနောက်ထပ်အမှားဆိုတာပေါင်းပါဦးမလားမပေါင်းတော့ဘူးဒါကြောင့်မှားမိတဲ့အာဟုသောကာယကံဝစီကံမနောကံနေရှိခဲ့ကြတဲ့ဆိုရင်လည်းပဲပရိသတ်အဲ့ဒီအာဟုသောကာယကံဝစီကံမနောကံနေကိုနောက်ထပ်ဘယ်တော့မှအဖြစ်မခံကြပါနဲ့နော် မဖြစ်ဘူးတဲ့ဆိုတာတော့ရှိပါမလားရှိပါဘူးဦးဇင်းတို့လည်းငငယ်ကတော့ပြိတ္တကြီးသိရသောလကောက်မသိရသောလကောက်မိုက်မားရသောလကောက်အကုသိုလ်ကာယကံဝစီကံမနောကံနေရှိခဲ့တာပါပဲဟုတ်လားအတိနဲ့တတိနဲ့တွဲသွားပြီအတိညာနဲ့ပြင့်တန်လာပြီတတိကလည်းခိုင်လာပြီဆိုတဲ့အခါကျတော့နောက်ထပ်မဖြစ်အောင်အိုးကြီးစံအဲ့ဒီတုန်းကငါလွန်ကျူးတဲ့အကုသိုလ်ကြီးအံ့ဩဖို့ကောင်းလိုက်တာတကယ်ဆိုငါရှောင်နိုင်ဖို့ကောင
ကျသွားတယ်ဒီတော့ပြိတ္တကြီးတော်တော်များများပေါ့လေဒီထဲမှာအခုပြောနေရတဲ့စကားတော်တော်များများတဲ့မှာတောက်တာစားတာကိစ္စနဲ့တော်တော်ကိုပြောလာရတယ်ဟုတ်လားကျွတ်တော်မြန်မာနိုင်ငံမှာဘာတွေတိုးတက်နေတော့မသိဘူးတေးကြတာတစ်ခုကတော့တောက်တဲ့လူကတော့ဘူတိုးလာတာသိကြတယ်ဟုတ်လားတယောက်နဲ့တယောက်ဧကန်တောက်တာလေးနဲ့ဧကန်နဲ့ကဲတောက်တဲ့ကိစ္စကောင်းတာမကောင်းဘူးလားမကောင်းမိမဲ့ပြိတ္တကြီးတိုးလာသလားလျော့သွားသလား တော်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းမထူပါဘူးဆိုပြီးတော့ဆက်ပြီးတော့တောက်ကြတယ်မတောက်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းတောက်ဖူးတာကိုမှခုံယူစရာထင်ပြီးတော့တောက်လိုက်ကြတာတဲ့တောက်တဲ့ပုဂ္ဂိုလ်တွေကလည်းတောက်တယ်မပောက်တဲ့ပုဂ္ဂိုလ်တွေကလည်းမထူဘူးဆိုပြီးတော့ဆက်ဆက်ထိုးလိုက်တာအပေါင်းဆိုင်ဒီအတော်ချမ်းသာကုန်ပြီတက္ကမကြီးတွေကတက္ကမကြီးတွေအကြောင်းပြောရင်သိသဘောကြတာတက္ကမကြီးတွ
ဟုတ်လားဟောတခါကြီးပါပါတယ်ဖရာတယ်သိကျင်နာမတူပြောကျင်နေဟုတ်လားဟမ်ကဲမရင်းတဲ့ကြိုးလဲအဲ့ဒီလိုပဲနှလုံးသုံးလုံးထိုးတာခုခစ်တော်စားတာဒီဘောလုံးမှာပါလာပြီကဲ
ကျွန်တော်မြန်မာနိုင်ငံကြီးကိုနှိပ်စက်နေတဲ့အဲ့ဒီတလုံးနှလုံးသုံးလုံးဟာတကယ်ကြီးမားတဲ့ရန်သူကြီးဖြစ်မနေဘူးလားတော်တော်များများဟောပြောတယ်မလုံးကြပါနဲ့ကုံမိသားကတော့အကုသို့ဝင်တယ်လို့သဘောထားပြီးတော့တော်လိုက်တော့နောက်ထပ်မမိုက်ပါနဲ့ဆိုတော့ဘာပြောလဲဖုံဖုံနဲ့လီမျောလီနဲ့လိုက်ငွေမျောငွေနဲ့လိုက်ရမှာဆိုတော့လိုက်ရမှာပဲတဲ့ဟုတ်လားလိုက်ရရင်လည်းပြိတ္တလိုက်သွားလိုက်တာဟိုမင်္
ဒီကိုယ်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 ကိုယ
ဒီနေ့ညတော်လေဘုရားအဆုံးအမတရားတွေကောင်းမင်းကောင်းညတော်လေလက်တွေလိုက်နာကျင့်သုံးတဲ့အခါကြတော့ကံနဲ့ကံရဲ့အကျိုးကိုယုံကြည်တယ်ဆိုတဲ့ယုံကြည်ချက်ကြတော့ပျောက်ပြောက်လို့နေတတ်ပါတယ်ပြောက်မနေဘူးလားဒါကြောင့်ကိုယ်ကံကိုပြန်စမ်းသပ်ကြည့်အောင်ပေါ့ဟုတ်လား ကိုယ်ကံကိုပြန်စမ်းသပ်ကြည့်ကြရပြိတ္တာကိုလူဖြစ်ရတဲ့ဘဝလက်ရှိအခြေအနေကိုစဉ်းစားလူဖြစ်တိုင်းအတူတူတော့မှကံကောင်းတဲ့မပြောတော့ပါဘူးကံကောင်းတယ်လို့ထင်လားမထင်ဘူးလားထင်တယ်ဆိုရင်ဆက်လို့ပေါ့ဟုတ်လားအဲ့တော့ပြိတ္တာစဉ်းစားပေါ့ဟုတ်လားတကယ်တမ်းကျတော့ကိုယ်ကံကိုမစမ်းစစ်ဘဲနဲ့ကံနဲ့ကံရဲ့အကျိုးယုံကြည်တဲ့ဘုရားဘာသာဖြစ်ပါလျက်ကနေဒီလောက်မိုင်လုံးကြီးကြီး
တူတယ်ဒါကြောင့်အနုပါဏာနပပကနအနုပါဒယဝါယမောဥပါဏာနပပကနအနုပါဒယဝါယမောဖြစ်ပြီးတဲ့အာဟုသောတရားတွေကိုလည်းမဖြစ်အောင်နောက်ထပ်ပေါ်မလာအောင်စောင့်ရှောက်ထိန်းသိမ်းနိုင်ခြင်းမဖြစ်သေးတဲ့အာဟုသောတရားတွေကိုလည်းလုံးဝမဖြစ်နိုင်အောင်စောင့်ရှောက်ထိန်းသိမ်းနိုင်ခြင်းသည်တကယ့်ကြည်ကျဲမြင့်မြတ်တဲ့သမ္မပဒံလုံးလဝရိယတရားပါ။ဟောမင်းနဲ့တွေ့ငါလည်းနေရတဲ့အခက်လေးမင်းကတက်ပေါ်ရင်ငါလည်းနေတဲ့ဘဝင်မြင့်တာငါတော်တော်ချုံးနေပြီလားမသိဘူးဟုတ်လားနဲမောင်မင်းသားဟုတ်လားအေးဒီတော့အဇာတသက်မင်းဆိုရင်ဒုပရိသတ်သိလားမသိဘူးလားဘယ်ရလဲမြန်မာနိုင်ငံသားလားပြောမရဘူးဖြစ်ရင်ဆွေမျိုးရှိရင်ရှိနေမှာလားကဲအဇာတသက်မင်းလွန်ကျူးတဲ့အကုသိုလ်ကြီးကတို့ဗုဒ္ဓဘာသာတိုင်းသိမနေဘူးလားဘာအကုသိုလ်လဲအဖေရင်ကိုတတ်ခဲ့တဲ့သောတာပန်ဖြစ်တဲ့အဖေကြီးသူတော်ကောင်းကြီးကိုတတ်ခဲ့တဲ့ဒီလောက်ကြီးမားတဲ့အကုသိုလ်ကံတရားကြီးကိုလွန်ကျူးမိတဲ့အဇာတသက်မင်းနဲ့အဖေတည်တဲ့နေ့သားလေးမွေးတဲ့နေ့မှာပဲနောင်တကြီးစွာမရလိုက်ဘူးလားစဉ်းစားကြည့်ငါအဲ့တော့အဖေတော်တက်ပြီးမှတော့ဟဲ့ကျန်တာဂယူဆိုင်ကြမလို့မိုက်ချင်မိုက်တော့ငရေရလွင်ငါအဲ့တော့ဘာမှမရှိတော့ဘူးဆိုအဇာတသက်ထင်းသလိုရမ်းပြီးထင်းသလိုနေသွားရင်ရောတကယ်သာပရိသတ်တရားတရားနေတဲ့ယုံကြည်မှုနေတဲ့ဗုဒ္ဓဘာသာတယောက်ဆိုရင်မသွားနိုင်ဘူးလားဒါပေမဲ့အဇာတသက်တော့ဘလောက်အံ့ဩဖို့ကောင်းတယ်ပရိသတ်ဒီဝရဇေယျနဲ့ပေါင်းမိမာခဲ့တဲ့အတွက်ကြောင့်အဖေကိုတတ်တဲ့အသည့်အကုသိုလ်ကာယကံကြီးလွန်ကျူးခဲ့သောညာလည်းပင်အေးမိမိရဲ့တတိတံဝေကညာနေရလာတဲ့အချိန်ကြတော့အဖေအပေါ်မှာလွန်ကျူးမိတဲ့အကုသိုလ်ကံကြီးကိုတဖက်မှထားမြတ်စွာဘုရားရဲ့သာသနာမှာကြီးကျယ်မြင့်မြတ်တဲ့သရတရားထက်သန်တဲ့ပုဂ္ဂိုလ်ကြီးတယောက်အဖြစ်နဲ့ထောက်ပံ့လိုက်တာအဖေသက်ပြီးမှအဇာတသက်လုတ်လိုက်တဲ့အလုတ်တွေဟာပြိသက်မကောင်းတာဟာမပါတလောက်ကိုအကောင်းနေကြည့်ပဲဟုတ်လားကဲအဇာတသက်ကိုကြည့်လိုက်တာနဲ့ပြိသက်ရေအဇာတသက်အဖေသက်လို့လူမိုက်ကြီးလို့ပြောလို့ရပင်ရညာတော်လည်းပဲအဖေသက်မိတဲ့အကုသိုလ်ကံကြီးလွန်ကျူးပြီးတဲ့နောက်ပိုင်းမှာမိုက်ဆက်ကိုရက်ပြီးတော့ကောင်းဆက်ကိုသွင်းလိုက်တာရှင်တော်မြတ်ဗျာကိုယ်တိုင်ကဟေးပုထုဇဉ်ကြီးရဲ့သရတရားမှာတော့ခေါရီအဇာတသက်မင်းဟာအထက်တန်ဆုံးအသာဆုံးဆိုပြီးတော့ပုထုဇဉ်တွေထဲမှာသရတရားအထက်တန်ဆုံးဣတရရာဓုရမသွားဘူးလားအဲ့ဒါပဲဟုတ်လားပြိသတ်ရေမိမိအာဟုသောကာယကံဝစီကံမနောကံနေလွန်ကျူးတဲ့အချိန်တုန်းက
အသိဉာဏ်ကလည်းနုနယ်တဲ့ဒေဝဒတ်ဆရာမိုက်နယ်လည်းပေါင်းမိတဲ့အခါကျတော့အဖေကိုယ်တော်တတ်မိတဲ့အာဟုသောကာယကံဝစီကံမနောကံနေလွန်ကျူးခဲ့ပေမဲ့နောင်တရတဲ့အချိန်မာလီစွာလို့သိရတဲ့အချိန်မှာရှောင်ရှားနိုင်ခဲ့တဲ့အဇာတသက်ရဲ့အာဟုသောဘောမှာအာဟုသောဆင်းမသွားတာလေးကြည်လိုက်မယ်ဆိုရင် တို့ပြည်သားတွေမှာအာဟုသောလွန်ကျူးအောင်တော့အဇာတသက်လောက်ကြီးမားတဲ့အာဟုသောတော့ဘယ်သူမှမရှိပါဘူးဟုတ်လားဒါကြောင့်အာဟုသောဘောမှာအာဟုသောဆင်မလားအာဟုသောတွေကိုနောက်ထပ်မဖြစ်အောင်ရပ်ပြစ်မလားမလီသာဓုခေါ်ပါတယ်ဗျာရှင်တော်မြတ်ဘုရားမိန့်ကြတော်မူလိုက်တဲ့စကားဝရိယတရားထထသန္တာပြင်းပြင်းထန်ထန်လေးနဲ့တနေ့တည့်ရတဏ္ဍနဲ့တဏ္ဍာယီလေးအသက်ရှင်ရပါစေ အဲ့ဒီအသက်ရှင်ခြင်းကမှာတကယ်မြတ်တဲ့အသက်ရှင်ခြင်းဆိုတာဘာကိုရည်ရွယ်တာလဲဆိုရင်ရှင်းသွားပါပြီမဖြစ်သေးတဲ့အာဟုသောကာယကံဝစီကံမနောကံနေကိုယ်တဏ္ဍာမှာအလုံးဝမဖြစ်ရအောင်မသိမိုက်မှလို့ဖြစ်ခဲ့ပြီးတဲ့အာဟုသောကာယကံဝစီကံမနောကံနေလေဒီမှာတွင်မိုက်ဆက်တုံးပြီးတော့နောက်ထပ်အသစ်ပြန်မပေါ်အောင်တဲ့စောင့်ရှောက်ထိန်းသိမ်းလိုက်မယ်ဆိုရင် အဲ့ဒါအာဟုသောကံနဲ့ပတ်သက်လာတဲ့ဝရိယနှစ်မျိုးကိုပိုင်သွားတာပါပဲတန်ဖို့ရှိတာမရှိဘူးလားလက်တွေ့ကျင့်သုံးကြည့်ပါဟုတ်လားဒါဆိုရင်နံပါတ်၃ကြတော့ပြိဿယေအနုဘာဒနာကုသလနာဥပါဒာယဝါယမောမိမိရဲ့ကာယကံဝစီကံမနောကံနေမှာမဖြစ်ပေါ်လာသေးတဲ့ကုသိုလ်တရားတွေ ဒါနာကုသိုလ်ပဲဖြစ်ဖြစ်သီလကုသိုလ်ပဲဖြစ်ဖြစ်ဘာဝနာကုသိုလ်ပဲဖြစ်ဖြစ်တရားနာရတဲ့ကုသိုလ်ပဲဖြစ်ဖြစ်ဝေယဝိဇ္ဇာဆောင်ရွက်ရတဲ့ကုသိုလ်ပဲဖြစ်ဖြစ်ပရိသတ်ကြီးကိုယ်လည်းအပြည့်ကင်းတယ်သူလည်းအပြည့်ကင်းတယ်ကိုယ်လည်းချမ်းသာတယ်သူလည်းချမ်းသာတယ်ဆိုတဲ့ကုသိုလ်လုပ်ငန်းကိစ္စမှန်သမျှတွေကုသနာမှာစုံအောင်ရပြီလားလို့မေးကြည့် ပရိသတ်ပါပြောမလားအော်တိတ်စီလို့ပြောရင်တော့အတန်ထွက်ရင်ထွက်အောင်ပါကုသနာမှာဒါနာကောင်းမှုတွေစုံသွားပြီလားသီလကောင်းမှုတွေရောဘာဝနာကောင်းမှုတွေရောတရားနာတဲ့ကောင်းမှုတွေရောကျူစားရင်ကျူစားရင်လည်းအသက်တွေ80ကျော်ပြီးတော့ဟုတ်လားဟမ် ပရိသတ်တရားနာတာတော့မှသူတို့ကသူတင်ကြတာအအောင်ဖို့ကောင်းတယ်ပန်းဖလက်များဝေးပြီးဆိုဟဲ့ဘယ်နေ့ဘယ်ဘုံကြီးကြီးအိုက်ဘုံကြီးပြင်းတယ်မသွားဘူးဟမ်အိုက်ဘုံကြီးရှေ့တယ်မသွားဘူးဟမ်အိုက်ဘုံကြီးဟောတာတမျိုးကြီးပဲနားမလည်ဘူးမသွားဘူးဟုတ်လားမလေးသူတို့ကဘုန်းကြီးတော်ချွိုက်နဲ့လုပ်တာဟုတ်လားတရားပွဲတွေကျင်းပတဲ့လူကတော့တိမ်မောင်းမြောင်များစွာကုန်ခံပြီးတော့ကြွားကြပါလာကြပါနဲ့ဖိတ်
လည်းဒီဟဲ့ဒီညကိုရီးယားဘာချီနေတော့ဘာကားတော့ဟုတ်လားဒါဆိုရင်တော့စဉ်းစားအောင်မယ်ဟုတ်လားအဲ့တော့ပြိဿမဖြစ်သေးတဲ့ကုသိုလ်တရားကိုဟုတ်လားဖြစ်အောင်ကြိုးစားရမှာလားမဖြစ်အောင်နေရမှာလားမဖြစ်သေးတဲ့ကာယကံကုသိုလ်တွေဝစီကံကုသိုလ်တွေမနောကံကုသိုလ်တွေဟောဒီကိုယ့်ရဲ့ရုပ်တရားနဲ့နှုတ်စကားကိုယ့်ရဲ့စိတ်အစင်မာတဲ့အမြဲတမ်းဖြစ်ဖို့ကြိုးစားနေတယ်ဆိုရင်တော့မှပရိသေမဖြစ်သေးသောလေကြိုးစားနေတယ်ဆိုရင်တမ္မပဒံလုံးလာဝရိယကတော့စတင်လို့ရနေပါပြီ။ငါသည်ငါရဲ့ချွေးနေစာစစ်စစ်လေးတွေနဲ့ဒါနကုသိုလ်တွေမှာသွမ်းသင်္ကကြောင့်စီပြည့်စည်လေးပါဆောင်းအောင်လှူလိုက်မယ်။ငါရဲ့ကာယကံဝစီကံမနောကံနေရင်ပြီးတော့ငါရဲ့ယုတ်တရားနဲ့နှုတ်စကားကိုထိမ့်သိမ့်လိုက်တယ်။သီလကုသိုလ်တွေငါရအောင်ဆောက်တည်ကျင့်သုံးမယ်။ငါရဲ့စိတ်အစဉ်မှာတောင်းကြနေတဲ့လောဘဒေါသမောဟမာနကိလေသာတရားစိုးတွေကိုဘယ်တော့မှအမြဲတမ်းအကောင်းကောင်းမထားနိုင်တော့ဘူးများရာကနေအောင်နေရာကပအောင်ပါရာကခြုံငိမ့်အောင်ကကြိုးစားလိုက်မယ်လို့ဒါနသီလဘာဝနာကုသိုလ်တွေပေါ်မှာပြိတ္တဤတိုးပွားအောင်ကြိုးစားပြီးတော့လက်တွေ့ကျင့်သုံးနိုင်ရင်အေးအဲ့ဒါနံပါတ်3သမပဒံလုံးလဝရိယတရားကိုဖြစ်ကျင့်နေတာပါပဲအရင်မကြည့်ဘူးလားတော်တော်များများရဲ့နေ့စဉ်ဘဝပြိဿစဉ်းစားကြည့်စမ်းကုသိုလ်တွေတိုးနေတာလားအကုသိုလ်တွေတိုးနေတာလား
ယုတ်တရားနန္တရားပေါ်မှာငါပဲသူပဲယောက်ျားပဲမိမပဲလို့ဆွေးနေတဲ့အလွဲဆွဲမှာဆိုရင်စပြီးတော့ဖက်ထုတ်ဖြစ်စီးပေးတယ်ဝိပဿနာတရားဟာပြိဿရေအဲ့ဒီယုတ်တရားနန္တရားပေါ်မှာမရှိတာအရှိလုံးတာလေးကြွားသွားရင်တော့မှမငြိမ်းချမ်းဘူးလားငြိမ်းချမ်းတယ်ဒါကြောင့်ကိလေသာရောင်တွေနှိမ့်သက်ခံရမယ်ဆိုရင်တဲ့တဘဝတသားတရားလုံးပြိဿရေနှလုံးမရောက်ဖြစ်တတ်ပါလေ ဒီဘဝမှာကြုံရတဲ့ရန်သူတွေနှိမ့်သက်ခံရတာကမှညာအကံအားလေးနဲ့ရှောင်ရှားလို့အနိုင်ရရနိုင်ပေမဲ့ကိလေသာရန်သူတွေနှိမ့်သက်ခံရတာကိုပြစ်သားမယ်ဆိုရင်အာလောနာတို့ကလည်းမပေါင်းလို့လုံးပြီးနှိမ့်သက်မပြောပါနဲ့သံဃာတွေမှာတဝဲနေနေပြီးရင်လည်းရဖို့ပါဟုတ်လားဒါကြောင့်ဘာဝနာအထင်များရောက်အောင်သွားလိုက်ပြီဆိုတော့ ဘာဝနာကောင်းမှုတွေပြုသွားတဲ့အခါဒုပ္ပရိသတ်တချို့ကပြောတယ်ဘလိုပါဘူးကွာစိတ်လေးကြည်နေအောင်သာတော့ဘာလို့မှမဖြစ်အောင်တတိလေးနဲ့နေလို့ရှိရင်ဒါတရားအထုတာပြေဆုံးပါပြီလို့ပြောတာတန်ဖိုးပါတယ်ဟုတ်လားသိတဲ့ရှင်သာဝိပဿနာရဲ့ဆွမ်းအားကိုအတ္တလောက်လွယ်လွယ်လေးနဲ့ပြေဆုံးပြီလို့ပြောရင်ဘုရားရှင်တို့မြတ်ဟောတဲ့၄ခန္ဓာဘာတဲ့ပေါ်လာဟုတ်ကြလားပြောက်မလားဟဲ့တော့ပြောလို့လား
ဟုတ်လားအကျမ်းသာအကျမ်းသာဖြစ်တဲ့အာနာပါနာကုထုဇဉ်ဘဝကနေကလျာဏဘုဒ္ဓဇဉ်အစဉ်လေးကိုတစဉ်ပြည့်သွားရင်ဘာဝနာရဲ့စွမ်းအားကစတင်လို့သိနိုင်ပါပြီဟုတ်လားဒါကြောင့်ဝိပဿနာတရားအလုံးအားထုတ်ခဲ့ပါလျင်နာမည်ယုတ်ကိုမြင်အမတိချင်းကလျာဏဘုဒ္ဓဇဉ်အဘယ်ဝင်မရောက်ဝင်နိဗ္ဗာန်သာသတိ ဝိပဿနာရဲ့စွမ်းအားဟာပြိဿနိဗ္ဗာန်မရောက်ရင်လို့နိဗ္ဗာန်မရောက်နိုင်လို့အာမထုတ်တော့ဘူးလို့လက်လျှော့ပြန်ပြောတယ်။ဦးဇင်းတို့ပုထုဇဉ်ထဲမှာပြိဿနိဗ္ဗာန်မကန်ကန်အန္တဘာနာဘာမှမသိတဲ့ပုထုဇဉ်တွေအများကြီးမရှိဘူး။အခုတရားဝဲတွေကျင်းပါတာပြိဿနိဗ္ဗာန်ဘလုံးဝမ်းမြောက်ဖို့ကောင်းတယ်။ဒုတော်တော်များများရဲ့အသိဉာဏ်ထဲမှာတရားရဲ့အရသာလေးကိုခိုးမနာဘူး။ ခုနာတယ်ပြိဿအဲ့ဒီတရားရဲ့အရသာခိုးလာပြီဆိုတဲ့ဒုတော်တော်များများအန္တဘာနာပုထုဇဉ်ဆိုတဲ့အန္တဆိုတာကအကံဘာနာဆိုတာကအမိုက်လူမိုက်မိုက်ကံကံပုထုဇဉ်ဘဝကတော့လွတ်မသွားဘူးလွတ်သွားတယ်အဲ့ဒါတရားရဲ့ကုန်ကျစီပဲဟုတ်လားနာကြတဲ့တရားကိုရှုပ်ွားတဲ့အစဉ်အမျိုးများရအောင်သွားနိုင်ခဲ့ကြပြီဆိုရင်ဝိပဿနာတရားအလုံးအားထုတ်ခဲ့ပါရင်နာမည်ယုတ်ကိုမြင် ပြန်နိုင်ပါတဲ့ပါကုန်ကြီးနာနေယုတ်ကိုမြင်သွားပြီဟာဒါကယုတ်ပဲဒါကလည်းအမလီတကယ်တော့ငါတို့ကငါတွေသူတွေယောက်ျားတွေမိန်းမတွေခြေတွေလက်တွေခေါင်းတွေနဲ့ရှောက်ပြောနေတာတကယ်ရှိတာကယုတ်တဲ့နာမလားလို့သိနိုင်တော့ကိုယ့်ကိုယ်ကိုယ်တော့ရည်ရည်ချင်းမသွားဘူးဟုတ်နာနေယုတ်ပဲလို့မြင်သွားတဲ့အခါကျတော့ဒီယုတ်တရားနာမရမှာငါမရှိတာငါလုပ်နေတယ်ငါသူယောက်ျားမိန်းမဆိုတဲ့အစွဲတွေပွားမလားရှိမ
င်းဆိုတာအဲ့ဒီဒိဋ္ဌိဖြင်းသွားရင်ဘာဖြစ်ရောသွားလဲကလျာဏပုထုဇဉ်ဟုတ်လားကလျာဏပုထုဇဉ်အရှင်ကြီးရောက်သွားပြီဆိုရင်ကဲဦးဇင်းတို့လူဖြစ်ရတာတန်ဖိုးကစတဲ့တော့အကျိုးမရှိဘူးလားမှန်ပါတယ်သန္တာဘာနာပုရုษေဗိုက်တန်ကဘဝကြီးနဲ့တရားမြေဆိုရင်ကေပရိသလူကြီးရတာနိဗ္ဗာန်မပြောနဲ့အပင်လေးပါးဓာတ်ပေါက်သွားဖို့ရတယ်ဆိုတာရှိခန္ဓာစုရတယ်တော့မတူဘူးလားဒီဒါကြောင့်ပြိဿရေအမြဲဆုံးမြတ်တဲ့ဘဝနာတရားပါဠိကျူတယ်လေနှစ်ပြာသောတန်လျင်လက်မဆွဲကြံပြီးတော့ဟောဒီလောဘဒေါသမောဟမာနကိလေသာယံတို့ဒီကိုတစ်ချက်ချင်းတစ်ချက်ချင်းနဲ့ပြအောင်ခုတ်ထွင်းရှင်းလင်းလိုက်ရင်ရှင်းသွားတယ်လင်းသွားတယ်ဟောဒီစိတ်အစဉ်မှာပြိဿကြီးခိုအောင်လာတာကနိဗ္ဗာန်ချမ်းသာနိဗ္ဗာန်ပြီဟုတ်လားသောသောကဥပမာလုံးနဲ့ရှင်တော်ကမရပါမောတော်ကကောင်းကောင်းရှိတယ်ဝေကောင်းသံဃာဝတ်တယ်လက်ကလေးမှာတွေ့ကြုံလာတဲ့ယံသူတွေကိုအနိုင်တိုက်ခိုင်းနိုင်မှုရန်အတွက်ကာယအားနဲ့ပြည့်စုံတဲ့ဉာဏ်စွာအားလားနေပြီးရှောင်နိုင်နေဆိုရင်ပြိဿကြီးရှင်းသက်ပေါင်းလိုက်တော့ဒီကိုရောက်မလဲရွှေရကုန်ကောင်းတာလေဒီမှာမသွားနဲ့ဟုတ်လားရွှေရကုန်ဘုရားရောက်ပြီဆိုတော့ပြိဿရွှေရကုန်ကိုရောက်သွားကလေးကအေးချမ်းတဲ့နေရာလားတူတော်နေနေအေးချမ်းတဲ့နေရာဒီတိုင်းပဲဘောဟုတ်လားဒ
ဒီနောက်ရတဲ့ပေါင်းရှင်ရတဲ့တမီးဟောသားမြောင်များစွာကြွေးကြရတဲ့
ဒီတရားပဲတော့ဟောခဲ့တာပါလေ။ရှင်တော်မြတ်ဗျာဒ္ဓတော်တရားရှိတဲ့ကာလတုန်းကအနာဂတ်ဝိသေသေရေဆောက်လို့လိုတဲ့တေတော်ရွှေကြောင်းတော်ကြီးရဲ့အပေါ်မှာချမ်းသာသာနဲ့သတင်းဆုံးလို့ဆန်တော်မူတဲ့အချိန်နဲ့
ဒီဘက်ကရည်ရည်အချင်းကုန်နေတဲ့အဖေမျိုးရောမရှိဘူးလား။အမေကလည်းပြည်တဲ့ဘုမလေးတွေကိုသမီးအဲ့မွေကိုသမီးတစ်လုံးနဲ့နံပါတ်ပတ်ရှာဘာအလုပ်မှမလုပ်တစ်ချိန်လုံးဒီနှလုံးသုံးလုံးနဲ့ပဲအချင်းကုန်နေတော့အနီးမှာအတူကိုးစရာအဖေနဲ့အမေကအကောင်းနေရှိတာဆိုလို့ရှိရင်။လောက်ဝေးလာတဲ့သားမီးကပြန်ထဲပါ။ဟုတ်ကဲ့ပါ။
သမီးလေးတွေကအဖြစ်ချရာတိုင်းတိုင်းနဲ့သားလေးတွေကအဖြစ်ချရာတိုင်းတိုင်းပဲသမီးလေးတွေကနှလုံးသုံးလုံးကိုအဝေဇက်ကံနဲ့သားလေးတွေကနှလုံးကိုအဝေဇက်ကံနဲ့အကံအကုန်လုံးလုံးသွားလိုက်တာပြဖို့ပဲကြံပါတော့တယ်ဟုတ်တယ်မလားသိသက်ပင်လာတော့အဖေအမေရဲ့နှလုံးချမှုအရေးမကြီးဘူးလားဟုတ်ပါဘူးခွိုင်းမှာမာသမီးကဥပဒေတော်ကြီးသားသမီးဆယ်လေးယောက်ဝေးထားပြီနဲ့ မိမိရဲ့ခြင်းစဉ်လုပ်ငန်းတွေကဘုရားတရားသံဃာရဲ့အရေးအောက်မှာဌာနနဲ့ပြောသီလနဲ့ပြောဘာဝနာတရားနဲ့ပြောတဲ့အခါကျတော့သာသမီလေးတွေကလည်းပဲအဖြစ်နတ်ဇယတိုင်းဌာနနဲ့ပြောရင်သီလနဲ့ပြောရင်ဘာဝနာတရားနဲ့ပြောတယ်ပြီးတော့ဘာသာတရားရဲ့အရေးအောက်မှာရှိလာတဲ့သာသမီရဲ့ခံစားခွင့်သိတဲ့ဒီမိဘနဲ့အရေးဆုံးသိချမ်းသာရတာဟုတ်ဘူးလား အဲ့တော့သာသမီလေးတွေထိုးလာပေးလာတဲ့အခါကျမှဗျာဘယ်တော့မှမငွေးတာနဲ့ခွန်ကြီးဘုံဘုံသားကိုခေါ်ဆုံးပါဘုံဘုံသမီးကိုခေါ်ဆုံးပါဘုံဟုတ်လားလူမျိုးကြီးစဉ်းစားတယ်ဝယ်ထားတယ်သာသမီရဲ့မနေတော့ဟုတ်လားဒီလိုဟုတ်လားအဲ့အဲ့လိုပဲငါပေးလို့သားတော်သမီးတို့အားလည်းမနေတော့ဘူးအဲ့တော့ပြောတယ်မဟုတ်ဘူးလေကိုမွေးတာနဲ့အကျိုးသက်အကြောင်းနဲ့ပြောဆုံးပါဘောဆိုအမလေးဘုံဘုံတို့စကားမှနား
ဒီကနေ့ကနေပြီးပါရင်နန်းကျောင်းပေါ်မှာလိုက်ဖို့ဘယ်လိုအကူလဲလူအပ်ပါလေဟုတ်လားဒါကတော့ဦးဇင်းတို့တရားကသိပ်ပြီးတော့ကိုယ်ပေါ်မှာဆိုလို့ဟုတ်လားဒါကတော့မဒီကတော့ဘာဝနာကောင်းလို့ရမှာလေပြီးပါကခိုက်ချကောင်းလို့လိုအပ်တယ်လို့ပါပဲလူမွေးတော့ကလည်းလူမျိုးပေါ်မှာဘာသာပေါ်မှာတန်ဖို့တတ်တဲ့အခြေအနေကြတော့ရောမိဘမှာတာဝန်မရှိဘူးလား ရှိတယ်အမျိုးကောင်ဘာသာကောင်သာသနာကောင်စောင့်ရှောက်ထိန်းသိမ်းတဲ့ကိုရအတွက်လည်းပဲမိဘသဘာကရှိတာနဲ့လုပ်ကြမှာသာသမီကငါထောင်မှာပေါ့ဟုတ်လားအဲ့တော့ပြိတ္တိအခုဥပဒေမှာရောက်သွားတဲ့ကလေးတွေတချို့လည်းပဲနေမင်းသားသိပေါက်သွားပြီမိဂမရောက်နေတဲ့တချို့ကလေးတွေဟာဥပဒေသိပေါက်သွားတဲ့ကလေးတော့ပြိတ္တိရဲ့စကားရရင်ပြောရတယ်သူတို့နိုင်ငံမှာကအသက်ကြီးသွားလို့ရည်စားထားရင်မိဘကလည်းကန့်သတ်ပြန်မရှိဘူ
ကျေးဇူးအုပ်ရေးလာပြီးရဲ့ဘာမှာသူအသက်20ပြည့်နေပြီဒီမှာမပြောမယ်သူဟာပြုတ်ခွင့်ရှိတယ်ဆိုတော့ကဲပြန်လိုက်အိုက်တရားကသူ့နိုင်ငံနဲ့သူတို့ဟောတာပေါ့ဘုရားဘာသာမိဘနှစ်ပါးနဲ့မွေးဖွားသွားတဲ့သာသမီဆိုမိဘနှစ်ပါးရေးထဲမှာခံစားနိုင်ပါမခံစားနိုင်အဲ့ဒီတော့ပြောင်းလဲလာနေတဲ့စိတ်ဓာတ်တွေကဆိုတာမိဘနှစ်ပါးကကြိုတင်ပြီးတော့ပြင်ဆင်ပေးဖို့မလိုဘူးလားလိုအပ်တယ်အမေရ
ဒီတော့အမေကြီးကလည်းအပြစ်မပြောနဲ့သာသမီကြီးလည်းအပြစ်မပြောနဲ့ဒီနှစ်ခုကြားမှာဟမပေါ့အမြင်နဲ့အကောင်းလေးတွေနဲ့စိတ်ထားရမကောင်းဘူးလားအဲမိစ္ဆာကိုယ်ရည်နဲ့အရာလေးတွေကိုမြင်မြင်ကြအောင်သင်္ကေတလေးနဲ့ကတ်တော့ဆွဲမကောင်းဘူးကြီးတဲ့ကောင်းလားရှင်တယ်ဒီတဲ့ကောင်းလားဆံရမှာပေါ့ဟုတ်လားဒီတော့မိပါတဲ့သာသမီကြားမှာဟနေတာလေးတွေပြင်လိုက်ရင်ရှင်ပြေမကောင်းဘူးလားကြီးသွားတယ်ဒ
ဒီတော့တရားတော့မရှိဘူးလားအဲ့ဒီသဒ္ဓါမပရိသတ်ခန္ဓာမလိုက်နိုင်အကောင်းဆုံးပြောလို့ရပါဘူးဒီဒီတိုင်းမှာမာနမိကဥပါဒကကြီးဘုရားတရားသံဃာရဲ့အရေးအောက်မှာမိမိရဲ့ယုံကြည်မှုတရားကတော့အကောင်းပါရဲ့
ဒီတာနေမှာလည်းဒီ
ကိုယ်ပြောရဲ့စကားကိုတော့မဟုတ်ပြန်ပြီးတော့သတိမရနိုင်တော့ပြန်ဘူးအခင်သုံးတော့အဖေကိုယ်တိုင်ပြောတယ်သားလို့သတိလို့ကြားတယ်ကိုယ်အဖေမပြောလို့အဖေစိတ်ကြီးပြုံးပြင်းနေတယ်သတိရတဲ့ပြန်များတဲ့ချက်ဖြစ်နေတာမဝိုင်းပြီးတော့ဟောအဖေသတိရတယ်ဟောသားလို့သတိလို့ကသင်မှားတာကိုတဲ့အဖေပြောတာကသံဃာတော်အရှင်မြတ်တွေကိုပြောတာမဟုတ်ဘူး ဘုကောင်မကြီးလက်ကြီးချောက်တက်ကသံသမီးအဖေကိုသူ့နဲ့ပြန်လိုက်ပါနဲ့အတင်းခေါ်ကြုံညာလေးဝင်ပြီးတော့နားတဲ့အသံလေးအပြင်းလို့နေတော့ဘေးမဟုတ်တော့တာဆိုတော့အကုန်လုံးသာသမီးတွေတယောက်ပြန်တာတယောက်ကြီးပါပြီသူ့ဖေတော့မရတော့ဟောပါပြီဟုတ်လားအောင်မလေးအဖေရဲ့သီးကလေးဖြစ်တယ်မှာဖြစ်ဆိုလိုက်တာဘယ်ကမြတ်သမီးတွေတန်သာတွေကပါလာရပြန်လာတယ်အဖေဒီမှာသံသမီးတော်ရှင်မြတ်တွေယူနေတာအဖေပေါ်တိုင်းကြ
ပြန်ရပါတော့ဆိုလို့တပည့်တော်တို့ပြန်လာပါတယ်ဖေဟာ။ဒ
ကိုယ်တော်ကြီးရေမောမမောနိုင်တယ်
ဟောဝေခေါ်နိုင်တယ်လို့ယင်းမှာကြည့်ခဲ့ပြီးတော့ကရုဏာလိုလိုထောတာလိုလိုနဲ့မကြီးနဲ့တဲ့အာဇာနည်းနဲ့များပြောလို့နေကြမယ်ဆိုရင်ပရိသတ်ကြီးအပြစ်တော်ကြီးနဲ့ဆိုရင်လည်းဒီကုဏ္ဏကကြည်ကြည်နဲ့နဲ့ခံယူသွားပါမယ်တို့ပရိသတ်ကလည်းပဲဒီကနေ့ပြန်လို့တွေးကြည့်ကြပါဦးမဏ္ဍပန်ဒီနေရာမှာဘာပွင့်မှမရှိတဲ့အတွက်ကြောင့် ဒီကနေ့ကတော့နောက်ဆုံးပဲအိမ်ထဲလွယ်ဆိုတဲ့အတိုင်းနဲ့အညောင်းနဲ့အကုံယူအကိုက်တွေအကုံယူအခဲတွေအကုံယူလို့ပြန်ကြပါအင်းရောင်ရင်ချမ်းသာတာအိမ်နိုင်မနက်ပံပြောက်သွားလို့ကျင်တတ်ပါလိမ့်မယ်မနက်ပံညောင်းကြစီပေးလားပါပါအင်းရောင်ဟောရင်ကတော့အညောင်းနေပြီတဲ့အကောင်းနေပြီတဲ့လို့နှစ်ခုပြီးလိုက်တာလေးကိုပြန်လာတွေ့ဒီကြည့်လေးလေးဝမ်းမြောက်တဲ့စိတ်ထားလေးတွေနဲ့ သာဓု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 လို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုပါသထာသုံးကြီးသုံးဝါနှုတ်မြတ်ဟာ၍ကောင်းကွာမသွေကျွေးလိုက်ကြ